ဟိုမြန်တော့အားလုံးကိုလေးတို့ပြောတာကကိုလုံးပြည့်စုံပြီးသားဖြစ်တဲ့အတွက်တိတ်ပြီးတော့ဗမာအစိုးရမြန်မာအစိုးရမကောက်ဘူးဆိုတာရှောက်လုံးလည်းပြောနေကြတယ်ပြောနေသေးတယ်ဖြစ်တယ်နောက်ကြတယ်ပြောရအောင်မှလည်းဖြစ်တယ်အဲ့တော့ပြည်သူပြည်သားတွေအနေနဲ့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ညီညီညွတ်ညွတ်နဲ့ဟိုဟာပေါ့ဗျာဟိုကိုတိတ်စိတ်လေးနဲ့ကိုတော်လာကြပါလို့ကြပါလို့အထူးပြောလို့ပါနေ့